လားဆိုတဲ့စကားလုံးလေးကိုကျွန်တော်ပြန်မေးချင်တယ်။ကိုယ့်ရဲ့တငယ်ချင်းနေအားလုံးကိုအဆက်အသွယ်ဖြတ်ပြီးဒီတယောက်ထဲနဲ့နေရတာတန်ရဲ့လား။ကိုယ့်ရဲ့ကြီးမြတ်လာတဲ့ value တွေကိုပြောင်းပြီးတော့ဒီတယောက်စီမှာအញ្ញံခံအရှုံးပေးလိုက်ရတာတန်ရဲ့လား။ကိုယ်သမီးအတူထားချင်တော်သမီးအရှိထားပေးလိုက်ရတာတန်ရဲ့လား။ကိုယ်ကလေးမွေးခြင်းနဲ့မိမအောင်ကလေးမွေးအောင်လို့ဒီယောက်ျားက pressure ပေးတာကိုကမွေးမိလိုက်ရတာတန်ရဲ့လားဒီလိုမျိုးမင်းကိုနေအများကြီးကိုပြန်မေးပါဟုတ်ပြီဒီလိုမျိုးအရှင်းမှာဒါတွေဟုတ်တယ်သူဒီဖခင်ကောင်းတယောက်ဖြစ်နိုင်တဲ့အရေးချင်းပြေဝါရှိလို့ကိုကလေးမွေးပေးလိုက်ရလို့သူကဒီကလေးကိုနှစ်ယောက်စလုံးပြုစုပြောထောင်လဲဆိုဒါတန်တယ်ကိုအပေါင်းအသင်းနေမှုကိုစီကမကောင်းတဲ့အပေါင်းအသင်းတွေကိုဖေဝါအောင်လုပ်ပြီးတော့သူ့ရဲ့ကောင်းတဲ့အတိုင်းဝိုင်းကိုကိုကိုဆွဲတင်ပြီးတော့ကိုကိုကောင်းအောင်လုပ်မဲ့လူတယောက်ဆိုရင်တန်နဲ့ကိုရဲ့အတိုင်းဝိုင်းကိုကိုထားခဲ့ရတာတန်နဲ့ကိုမိဘကိုဆွေမျိုးကိုထားခဲ့ပြီးတော့မှကိုကောင်းမွန်တဲ့နေရာရောက်မယ်ကိုအတွက်တခုခုအကျိုးရှိမယ်ဆိုရင်ဒီ relationship ဒီကျွန်တော်အနေနဲ့ပြောချင်တာကတော့ယောက်ျားမိန်းမ relationship မှာမဟုတ်ဘူး bad relationship ဆိုတန်နဲ့ဒါပေမဲ့မတန်ဘူးဆိုတဲ့စိတ်တစ်ခုဖြစ်လာပြီဆိုလို့ရှိရင်နောက်တစ်ခုကကျွန်တော်တို့အဲ့တစ်ခုကိုကျွန်တော်နားမလည်တာကျွန်တော်မြန်မာမိန်းမတွေမှာတစ်ခုခုဆိုတီးခံမယ်ဆိုတာကြီးပဲကျွန်တော်ဘယ်သူကတောင်းမပေးထားရတာအဲ့ကိစ္စအဲ့တော့ဘာလို့ဒီယောက်ျားစိတ်နှိမ့်တောင်းမသိလို့ရှိရင်ကိုစိတ်နှိမ့်တောင်းတာမကြိုက်အဲ့ယောက်ျားကမပတ်သက်နဲ့လေအဲ့ယောက်ျားကမပေါင်းနဲ့လေကိုကသူ့ကိုသွားပေါင်းပြီးမှနှစ်စိတ်နှစ်ဆောင်ကမကြိုက်ဘူးဆိုပြီးတော့ပြောလို့ရလားဟုတ်တယ်မလားပြီးရှိရှိသေးတယ်စေသမားကိုသွားကြိုက်တယ်ငါလက်ချင်ရအောင်စေပြရမယ်ဟုတ်တယ်မလားဂိမ်းသမားကိုသွားကြိုက်တယ်ပလေမဖောက်ပြန်ဘူးရိုးတဲ့အေးတွေမဖောက်ပြန်ဘူးမဖောက်ပြန်တဲ့မြင်ပါလေအတုံးလည်းမကြောက်ဘူးစီးပွားလည်းမရှာတတ်ဘူးဒီလိုယောက်ျားကိုသွားကြိုက်ပြီးလို့မှပြီးလည်းပြီးတော့ဘာလဲဘာမှအလုံးမလုံးလို့အပြစ်တင်တယ်အဲ့တော့သူ့လိုတာလားကိုလိုတာအရင်ဆုံးကပြီးတော့မှယောက်ျားလေးနဲ့တခုခုဖြစ်ပြီးတော့မှကျမကခါပါတယ်ဆိုစကားတော့ကျမကလုံးဝလက်ခံနောက်ဆုံးဒီယောက်ျားနဲ့ခုနှစ်နှစ်တွဲတယ်ကြိုက်တယ်ယောက်ျားနဲ့မိန်းမကြိုက်တာပဲလွန်လွန်ကျူးကျူးဖြစ်တယ်ပြီးတော့မှမလေးငါခုနှစ်နှစ်တွဲခဲ့တာငါရဲ့အပြိုဘဝတွေကိုဖျက်ဆီးသွားတယ်ငါပထမဆုံးခုနှစ်ကြိုက်တာပထမဆုံးခုနှစ်ကြိုက်မှသူနဲ့ယူရမယ်အဲ့တော့သူနဲ့ဖျက်ဆီးသွားတော့သူကမတိုင်းမတိုင်းချင်းခဲ့လားကိုအလိုလိုလိုပါမဟုတ်ဘူးလားကျွန်တော်ပြောတဲ့စကားရိုင်းလို့ရှင် sorry ပါဒါပေမဲ့ဒီဟာကိုဘလို့ပွဲဝဲပြီးပြောရမှာမသိဘူးကျွန်တော်ကြားနေရတာပေါ့လို့ကျမငါခံလိုက်ရတယ်အဲ့တော့ဒီ၃နှစ်လုံးလုံးနဲ့ခံတယ်ဘောကျင့်နှပ်ပြီးတော့ဟုတ်တယ်လေဒီလူရဲ့စိတ်ဓာတ်ကိုကိုညင်ပန်းကိုကိုခန္ဓာညင်ပန်းမှုအားလုံးကိုခံနေဆိုတာကိုကတန်တယ်ကျွန်တော်ကိုခံနေရတာဟုတ်တယ်မလားအဲ့တော့ကျွန်တော်ဆိုအများရန်အားလာကြောင်ကျွန်တော်အပြိုကြီးဖြစ်တာအဲ့ဟိုကိုကြည့်လိုက်လို့ဆိုတန်ရဲ့လားလို့ကျွန်တော်တန်ပါဘူးဒီရပါလားကြတော့ပါဘာလို့တော့ပြောပြနေပါရမလဲ။ဟုတ်ပြီမလား။အခုလင်းဆုံးပြောလို့ရှိရင်ကိုအတဲ့အချင်းကြီးအတူတူပေးမယ်ယောက်ျားတယောက်နောက်ဆုံးဆိုလို့ရှိရင်ဥပမာပြောလို့ရှိရင်သူ့ရဲ့ဝတ်ပုံစားပုံ၄ပုံထဲမှာအစားစားတဲ့ပုံရေတောက်တဲ့ပုံကစားကိုကြည့်ပြီးဒီလူနဲ့ငါနေကိုတန်ရရလားဆိုတာစဉ်းစားတာ။ဟုတ်တယ်ကျွန်တော်ကတော့အပုံအစားဆုံးကြည့်တယ်။အတကယ်တကယ်ပြောသလိုပေါ့။နေရတဲ့ expectation ကိုနည်းနည်းလေး short လိုက်တဲ့